ဒီနေ့မှာစေးထူတဲ့ကောင်တွေကို report ကြမ်းကြမ်းဘယ်လိုထုတ်ပေးရမလဲအားလုံးပဲမင်္ဂလာပါ one shot 7 gaming ကနေပြန်လည်ကြိုဆိုလိုက်ပါရဗျဒီနေ့မှာတော့ပရိသတ်တွေကတောင်းဆိုမှုအများများတဲ့ report ထုတ်နည်းလေးကိုတင်ဆက်ပေးကြပါမယ်ကိုရီးယားကအကူမန့်နေမှာ report ထုတ်တဲ့အခါတစ်ဖက်ကိုခက်ကြမ်းကြမ်းအထိနာစေခြင်းလို့ဘယ်လိုထုတ်ရမလဲမိထားတဲ့အပေါ်မှာကျွန်တော်အနေနဲ့သိချင်ရင်တင်လို့နှလုံးထဲမှတ်ပြီးဆိုပြီးသွားပြောလိုက်တာအကုန်လုံးဝိုင်းပြီးတော့ပြောကြတဲ့အတွက်တင်ပေးတာဖြစ်ပါတယ်ဒါပေမဲ့အခုပြောပြမယ့်နည်းလမ်းကအမြဲတမ်းကြီးထိရောက်နေရလားဆိုတော့ဟုတ်တော့မဟုတ်ပါဘူး။ဒါပေမဲ့သူပါသာသူတော့အသုံးဝင်ပါလိမ့်မယ်။ကဲစလိုက်ရအောင်ပါ။အရင်ဆုံးကျွန်တော်တို့အနေနဲ့ပွဲတွေမှာဈေးထိုးခံရတဲ့အခါတော်တော်ကြီးစိတ်ဆိုးပါလေ။အဲ့ဒီအခါမျိုးမှာကိုက report ထုတ်ရင်တောင်မှတစ်ဖက်ကကောင်းကဘာမှမဖြစ်သွားဘဲနဲ့ကိုကပဲ report ထုတ်လိုက်ရတာအဖက်တင်သွားတာမျိုးဖြစ်တတ်ပါလေ။အဲ့ဒီတော့ထိရောက်အောင် report ဘယ်လိုထုတ်ရမလဲဆိုတော့တယောက်တည်းနဲ့တော့တိတ်ပြီးတော့ထိရောက်မှာမဟုတ်ပါဘူး။အနည်းဆုံးကိုနဲ့ party ဆော့နေတဲ့သူဒါမှမဟုတ်လို့ရှိရင်ကိုရဲ့ teammate တွေကတယောက်သူမဟုတ်နှစ်ယောက်လောက်ကအဖို့ပါပြီးအဲ့ဒီစီးထိုးတဲ့ကောင်ကိုနှစ်ယောက်လောက်ဒါမှမဟုတ်သုံးယောက်လောက်က report ထုမှပဲဖိရောက်ပါတယ် report ခက်ကြမ်းကြမ်းထုတဲ့နေရာမှာအဆင့်၃ဆင့်ရှိပါတယ်ပထမတစ်ခုကတော့တစ်ဖက်ကကောင်ကျူးလွန်ထားတဲ့အပြစ်ဒါမှမဟုတ်ရင်ကိုယ့်ဘက်ကကောင်ကျူးလွန်တဲ့အပြစ်ကိုတည်တည်ချာချာတီးပြီးတော့သူပေးထားတဲ့ option တွေကရွေးရရပါမယ်ကိုယ့်ဘက်ကကောင်ကတအားကြီးဇက်တိုက်တီးထားရဆိုရင် feed နဲ့ report ထုရပါတယ် birthday party ကိုလာပြီးတော့လူစားတွေနောက်ပြီးသွားတဲ့ခါကျတော့ကစားရာကိုရှေ့မှာတက်မချပင်းနဲ့ဖမ်းမဲဖမ်းနေရဆိုလို့ရှိရင်တော့ passive play နဲ့ထူရပါတယ်။ကိုဘကကောင်ကတအားလောင်ပြီးတသိန်းလုံးကိုပတ်ပြီးတော့အာချောင်နေတဲ့ကောင်ဆဲနေတဲ့ကောင်ဆိုရင်တော့ verbal abuse လို့ခေါ်တဲ့ဒီအောက်ဆုံးကဒီစာကြောင်းလေးကိုအမှန်ချေပေးပြီးတော့ report ထူရပါတယ်။အကယ်၍ကိုဘကကောင်ကလုံးဝမစော့ရက်ဖင်းနဲ့စီးပဲတက်တက်ထိုးနေတဲ့ကောင်ဆိုရင်တော့ low skill level နဲ့ report ထူလို့ရပါတယ်။ဒါဆိုရင်အဲ့ဒီမှာပါတဲ့စာကြောင်းလေးအကုန်လုံးကိုအမှန်ချေပေးပြီးတော့ report ထူလို့မရဘူးလားဆိုတော့အဲ့လိုလုပ်လို့ရှိရင်ဘာမှထူးမှာမဟုတ်ပါဘူးကျွန်တော်တို့ report ထူရဲဆိုတာကိုဆရာမရှိကိုသွားတိုင်နေလို့မျက်လုံးထဲမှာမြင်လိုက်ပါ report ထူတဲ့နေရာမှာကိုကသူ့ရဲ့အပြစ်ကိုတိတိကျကျမပြောနိုင်မင်းနဲ့ကိုဟာဖြစ်တယ်ဒီဟာဖြစ်တယ်နဲ့ဝေဝေဝါးဝါးဖြစ်နေလို့ရှိရင်အေးယူမဲ့သူဟာကောင်းကောင်းအေးမယူရတော့ဖြစ်သွားပါလိမ့်မယ်ဒီတော့ကိုဘက်ကကောင်ကျူးလွန်တဲ့အပြစ်ကိုကောင်းကောင်းကြီးတိပြီးတော့အဲ့ဒီဟာကိုပဲရွေးပြီးတော့ထဲပါအကယ်၍သူက feeling နဲ့လုပ်တယ်စော့တာလည်းမကောင်းဘူးဆိုရင်တော့ international feeling ရော low skill level နဲ့ရောဒီလိုမျိုးနှစ်ခုရွေးပေးပါဒီလောက်ဆိုရင်တော့ report ထုတဲ့အခါပထမအဆင့်ပြီးသွားပါပြီ။ဒုတိယအဆင့်အနေနဲ့ကကျွန်တော်တို့အနေနဲ့ဆီယမ်မောက်ကိုသွားတိုင်နေဆိုလို့ရှင်သူ့အပြစ်ကိုပြောရုံလေးနဲ့မရသေးပါဘူး။အသေးစိတ်ကိုလည်းရှင်းပြရပါတယ်။ဆိုတဲ့အတွက်ကျွန်တော်တို့ international feeding လောက်ထားတဲ့ကောင်တစ်ဖက်က enemy ရှိကိုတအားပစ်ပြီးတော့တင်နေတဲ့ကောင်ဆိုလို့ရှင်ရင် international feeding မှာအမှန်ကြီးတစ်ချက်တက်မယ်။ပြီးသွားရင် please tell us about the issue you experience ဒီအောက်ထဲမှာပြောထားတဲ့ဟာကမင်းဘာတွေကြုံထားရလဲငါတို့ကိုပြောပါလိမ့်။ဆိုတဲ့အတွက်ဒီအောက်က box လေးထဲမှာကိုရဲ့ hero က he is feeding to enemy ဒါမှမဟုတ်လို့ရှင်လေကိုကအင်္ဂလိပ်လိုကောင်းကောင်းမရေးတတ်ဘူးဆိုလို့ရှင်လေ Google Translate မှာမြန်မာကနေအင်္ဂလိပ်လိုသွားပြောင်းလိုက်ပါရောက်ပြီးတော့ဒီကောင်ကဖိနေတယ်ဆိုရင်ဖိနေတယ်လို့ပြောပါသူကဆော့တာညံ့နေတယ်ဆိုရင်လေ he is low skill level player not suitable for this run ပေါ့နော်ဒါမှမဟုတ်လို့ရှင်လေဆောနာပြောတယ်လို့သူကကစားတာညံ့နေတဲ့အတွက်သူ့ကိုဒီ run မှာမကစားခိုင်းမှာတော့ ਨੇ ပြီးတော့အရေးယူပေးပါဆိုပြီး Google Translate မှာမြန်မာကနေအင်္ဂလိပ်စာကိုသွားပြီးတော့ပြောင်းရေးလိုက်ပါပြီးတော့ဒီ box လေးထဲမှာထည့်လိုက်ပါဒါဆိုရင်နှစ်ဆင့်ရပါပြီ။နောက်ဆုံးတစ်ဆင့်ကတော့ခက်ခက်ခဲခဲကြီးမဟုတ်ပါဘူး။အဲ့ဒီအဆင့်ကြီးအကုန်လုံးပြီးသွားလို့ရှိရင် conference ဆိုတဲ့ဒီဟာလေးကိုနှိပ်ပြီးတော့ report တင်တာပြီးစီးသွားပြီလို့ပြောလို့ရပါတယ်။ဒီလိုမျိုးကိုတယောက်တည်းကလုပ်ရုံနဲ့တော့မထီရောက်ပါဘူး။ကိုဘက်က player 2ယောက်3ယောက်လုံးက report 2နီးနီးလက်မှန်မှန်နဲ့တိမယ်ဆိုလို့ရှိရင်ကိုဘက်ကစေးထိုးနေတဲ့ကောင်တကယ်ကိုဖိနေတဲ့ကောင်တော်တော်ကိုဆူဆူရွရွဖြစ်နေတဲ့ကောင်ကို2ရက်လောက်ဂိမ်းမကစားရအောင်ထိဖြစ်သွားစေပါတယ်။အဲ့လို report ထူခြင်းအပြင်မွန်တိုးအနေနဲ့ချက်ချင်းလဲစာပြန်လာပေးပါတယ်။မင်းရဲ့တိုင်ကြားချက်ကိုငါတို့ရရှိပါရည်ဒီပလီယာကိုငါတို့စစ်ပေးပါမယ်ဆိုပြီးတော့မွန်တွန်းဘက်ကပြန်ပြီးတော့စာပို့လာပါလိမ့်မယ်အဲ့လိုစာပို့လာပြီဆိုရင်စိတ်မပူပါနဲ့တစ်ဖက်ကအကောင်ကိုတစ်ခုမဟုတ်တစ်ခုအေးအေးယူတော့မှာမဟုတ်လို့ပါ report to ni ကရိုးရိုးရှင်းရှင်းလေးဆိုပေမဲ့လည်းလောက်ရတဲ့အစင်လေးတွေများတာမို့လို့နည်းနည်းလေးတော့ခေါင်းရှုပ်သွားနိုင်ပါတယ်သူကတကယ်စီးထိုးတဲ့အကောင်ကိုအပြစ်ပေးခြင်းနဲ့ဆိုရင်တော့ဒီလိုမျိုးအပြစ်ပေးပါတတိထားရမှာကဒီမှာပါတဲ့စာကြောင်းတွေအကုန်လုံးကိုအမှန်ကြစ်တက်ပြီးတော့ report မတင်ဖို့ရယ်နောက်ပြီးတော့သူတို့ကိုအသေးစိတ်ပြောပြရတဲ့နေရာမှာစာအုပ်ရေးပြအောင်ရေးဖို့ရပါအဲ့ဒီနှစ်ခုလေးကိုလောက်တာနေတယ်မယ်တစ်ဖက်ကကောင်ကိုတေချာစစ်ဆေးပြီးတော့အပြစ်ရှိကြောင်းထင်ရှားလို့ရှိရင်တေချာပေါ့တစ်ဖက်က credit score short ပြီးတာဒါမှမဟုတ်လို့ရှိရင် classic တွေပါပြီးပြီးမကစားရတာအထိဒီလိုမျိုးလေးတွေဒီထိရောက်ပါလိမ့်မယ်ကဲဒီလောက်ဆိုရင်တော့ report to ni ကိုပရိသတ်ကြီးတို့သဘောပေါက်လောက်မယ်လို့ထင်ပါတယ်ပရိသတ်ကြီးပြောသမျှကိုကျွန်တော်အနေနဲ့အမြဲတမ်းစောင့်ကြည့်နေပြီးအဆင်ပြေတာတွေအဆင်မပြေတာတွေရှိရင်လည်းကိုယ့်မှတ်မှာပြောလို့ရပါတယ်ဒါတွေကိုကျွန်တော်အနေနဲ့ကြည့်ပြီးတော့ပြင်သစ်တွေနဲ့ပြင်ပေးမယ်တင်ပေးရမှာရှိလို့ရှိရင်လည်းတင်ပေးပါမယ်မဘာလာကြမ်းဒိုင်းမွန်တွေဝယ်ချင်တာပဲဖြစ်ဖြစ် HOK token တွေဝယ်ချင်တာပဲဖြစ်ဖြစ် One Shot 7 Gaming မှာလာရောက်ဆက်သွယ်ဝယ်ယူနိုင်ပါတယ်အစုံကြီးကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ